မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့မေလ26ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖက်ကန်ကတဲခုခံတစ်ခုကိုစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်စီးနှင်ပြီးလူ9ယောက်ကိုဖမ်းဆီးသွားပါတယ်။ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ရဲ့တပ်သားတစ်ယောက်ကိုစစ်ကောင်စီကတနက်နဲ့ပြစ်တက်ပြီးတော့3ယောက်ကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။သတင်းလွှာတွေထဲမှာတော့မုံတိုင်းတင်းခဲ့တဲ့ရခိုင်ဒေသကဂျွန်လာဇန်ကျောင်းဖွင့်ချိန်မှာကျောင်းတွေပြန်ဖွင့်ဖို့အလားအလာဘယ်လောက်ထိရှိနေပါသလဲ။ရှမ်းပြည်မှာငြိမ်းချမ်းရေးဆွေးနွေးပွဲတွေအစဉ်တစိုက်ပါဝင်နေတဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အဖွဲ့ကစစ်သားတယောက်ကိုစစ်ကောင်စီကပြစ်တက်ပြီးတော့၃ယောက်ကိုဖမ်းဆီးသွားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်သွားမှာပါရှင်။ကချင်ပြည်နယ်ဖက်ကမြို့လုံခင်ကျေးရွာမှာရှိတဲ့ဥရုခတေခိုခမ်းမှာဒီကနေ့မနေ့ပိုင်း၄နာရီလောက်ကစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်စီးနှင်ခဲ့ပြီးတဲ့နောက်အမျိုးသား၅ယောက်ကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ခလာရ86တပ်နဲ့ဖက်ကရဲစခန်းကရဲတွေအပါအဝင်အင်အား60ကျော်ပါတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာလုံခင်ရက်ကွက်မှာနေထိုင်တဲ့အမျိုးသားတယောက်ကိုဥရုခတေခိုခမ်းကိုလိုက်ပို့ပေးဖို့ခေါ်ဆောင်သွားပြီးဝင်စီးခဲ့တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖမ်းဆီးမှုမလုပ်ခင်မှာဥရုခတေခိုခမ်းပတ်လီမှာဝိုင်းထားပြီးတော့တခန်းဝင်တခန်းထွက်စစ်ဆေးမှုပြုလုပ်ပြီးတဲ့နောက်အခန်းနံပါတ်903မှာရှိနေတဲ့အမျိုးသား၄ယောက်နဲ့အခန်းနံပါတ်909မှာရှိနေတဲ့အမျိုးသား3ယောက်စုစုပေါင်း5ယောက်ကိုဖမ်းဆီးသွားတာဖြစ်ပါတယ်။ KNG တည်ထင်ဌာနရဲ့စုံစမ်းထားချက်တွေအရဒီကနေ့မနေ့ပိုင်းဖမ်းဆီးခံရသူတွေဟာအသက်40ဝန်းကျင်ရှိတဲ့ UIP UI မြင့်မောင်နဲ့အသက်20ဝန်းကျင်ရှိကြတဲ့ကိုဆိုင်ထွေနှောနဲ့အခြားနာမည်စုံစမ်းနေတဲ့အမျိုးသား၂ယောက်တို့ပဲဖြစ်ကြပါတယ်။ဖမ်းဆီးခံရတဲ့သူတွေကတော့ဘယ်နေရာမှာထိမ့်သိမ်းထားတယ်ဆိုတာမသိရသေးပါဘူး။ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ရဲ့တပ်သားတစ်ယောက်ကိုစစ်ကောင်စီကတနက်နဲ့ပြစ်တက်ပြီးတော့၃ယောက်ကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။ပြီးခဲ့တဲ့မေလ19ရက်နေ့မှာမူဆယ်ခရိုင်ကုခိုင်မြို့နယ်မန်းယူကျေးရွာအုပ်စုထဲစခန်းချနေထိုင်တဲ့ SSPP SSA တပ်သား၄ယောက်ဟာရွာပြင်ဘက်ကိုထွက်ပြီးတော့ဟင်းစားထွက်ရှာခြင်းစစ်ကောင်စီရဲ့စစ်ကြောင်းနဲ့တိုးမိပြီးတော့တယောက်ကပြစ်တက်ခံလိုက်ရပါတယ်။၃ယောက်ကတော့ဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့ SSPP SSAရဲ့ပြောရေးဆိုခွင့်ရှိသူဘူကြီးတီဟရာဇာကပြောပါတယ်SSPP SSA တပ်သားတွေကိုဖမ်းဆီးပစ်တက်တဲ့စစ်ကောင်စီတပ်ဖွဲ့ကတော့ချင်းမြန်တက်ရင်ခမရ315ကဖြစ်တယ်လို့ဗိုလ်ကြီးတီဟရာဇာကဆက်ပြောပါတယ်သူတို့ကိုဘယ်နေရာမှာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာကိုမသိရသေးပေမဲ့ဖမ်းဆီးခံလိုက်ရတဲ့တပ်သားတွေပြန်လည်လွတ်မြောက်လာဖို့အရေးဌာနချုပ်ကစူးစမ်းနေတယ်လို့လည်းဗိုလ်ကြီးတီဟရာဇာကရှမ်းတန်တော်စင်ကိုပြောပါတယ်ဒီကြောင့်အသေးစိတ်ကိုတော့သတင်းလွှာတွေထဲမှာတင်ဆက်ထားပါတယ်ချင်းပြည်နယ်ဟာခါမြို့မြို့တည်ရက်ကွက်ကောက်ကွင်းနားမှာနေထိုင်တဲ့အသက်90အရွယ်ဦးချန်ကီယန်ဆိုသူဟာစိတ်အစာရှာဖွေရင်းမိုင်းနစ်မြစ်ပြီးတော့တည်ဆုံသွားတဲ့အပြင်အနီးနားကမိုင်းကွဲမှုကြောင့်ဒေသခံ9ယောက်လည်းအပြင်းထန်တန်ရာရရှိခဲ့ပါတယ်မေလ24ရက်နေ့ညနေပိုင်းမှာဖြစ်ပွားခဲ့တဲ့မိုင်းပောက်ကွဲမှုမှာစိတ်အစာရှာနေသူဦးချန်ကီယန်ဆိုသူမိုင်းနစ်မြစ်တည်ဆုံခဲ့ပြီးတော့မေလ25ရက်နေ့မနေ့မှာဝင်းချင်းများအိမ်ရာအနီးလက်လံရှာဖွေမှုတွေပြုလုပ်ခဲ့ရာမိုင်းပောက်ကွဲမှုထပ်မံဖြစ်ပွားခဲ့ပြီးတေဆုံသူအပါအဝင်9ယောက်ထပ်မံတိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဟာခါမြို့ဒေသခံတယောက်ကတော့တေဆုံသူရဲ့သူဦးစပြတ်ထောင်းဟာဒူအပိုင်းကစပြီးခြေတော်တစ်ဖက်ပြတ်သွားတဲ့အပြင်ကျန်တဲ့သူတွေလည်းစိုးရင်ရတယ်လို့ပြောပါတယ်။ကရင်မျိုးသားအစည်းအရုံး KNU တောင်ငူခရိုင်တန်တောင်73မိုင်မြို့မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကနေတိုင်းလိုလိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ဘာသာရေးအဆောက်အုံတွေအပါအဝင်နေအဆောက်အုံတချို့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ဒေသအတွင်းသတင်းအရင်းမြစ်တွေကပြောပါတယ်။ပြီးခဲ့တဲ့မေလ21ရက်နေ့မနက်9နာရီအချိန်လောက်ကတန်တောင်73မိုင်မြို့တွင်းနဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်ခဲ့ရာရက်ကွက်3မှာရှိတဲ့ခရိုင်ဖျားကျောင်းတစ်ကျောင်းထိခိုက်ပျက်စီးမှုတွေရှိခဲ့ပါတယ်။ဆက်ကလုံးမုန်တိုင်းမူခအပြီး
Biasi Muriko Shinin Pe Shayama, Mimuk Mine and Diego Dita Po, UNICEF Ga Didi Be Piosu Tabare, Mungdayan Tuima, Mimuk Mine Mopakwe Dere, Sitjan Lena Biasi Riha, Muji Yeji Mie Pura Jao, Nugumula Niakan and the Chan Nia Rusigu, Nia Yu Mioba, Duan and Red Dwai, Matinga Sia, Biasi Ritu in Tessanya, Poesi Riku, Chichin at Jongja Pipo Didi Be Taitun Tabare, Natana Saton Kune Tui, Mimuk Mine Bakwe Mure Sande, Tetan Rima, Chosen Yakanunga, Cyclone Mundan Dan Tin, Didarima Piparago, Dushi Kiarelo, Unicep Mimaga, Piobare, Mimu Mai and the Dibe Muruko, a Yabe a poor Sirine, Bidwin Nanganaga, a poor Sirigale, Taitunera, Duyabare. Granny Bine, like got Mune, a dream, Mubo Satin, Jowny Maro, Natown Nasset, Don Nasset, Legune, Pinya, the Net Dua, Jow and Lakani, Pipare, like got Murima, Neat Hine to Amyasugaro, Galeri, go down at Pijarello, like got Didagan to Tuya Pioja to Yatiabare, Mubo got down with Sabro, Lakana, Pitown, Jama at a Mibari Garo, Yagai no Nedwa the Loo, Jama at a Galeri, Nedware Loo, like got Didagan to Yaka Piovare. Gigani, Great Troll at tea, Jang at Lakanira, Pippi, Milan Nasatom Yaniani, those at the Yanni at tea, Goyetta, Jang at Lakan Dwamelo, Subare, Sigonsi, Pina, Winji Tana, a chicken, Pina, Uzi Tanagani Biro, Aunzian Wego, Ebrelan Nasakona Yanima, Topian, Jinya Gera, Shibare. Lame Pinya de Nemaro, Tugdo winner, Sene Hound in Jamu Mashirobe, Sene Tippet in Jabi Dwaroma Pipare, Natana Sene Nesaton Pinya de Nema, Tugdo winner, Sene Ha Amin Dureha, Tugdo Daya Queen Yama Pipime, Mepieso Durene, Jashone Duregaro, Jang Daya Queen Mashibe, Pimbama Lila B, Sene Tiko, Pieso Nainelo, Sagan Siga Topian Jinya Tara Shibare, Rakai Binimale, Natana Saton Nasale Pinya de Nedra, a chicken Pinya. จ้องหน่วยมาจ้องอั่นน่ะมูฤก็สัดติ่นลักษณ์นี้ไปเป๋มโมคามုံไนตันကိုซูยั่วสัวคันษาခရရဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေမှာတော့จ้องอั่นလက်ခံပြီးပညာသင်ကြားရေးတွေပြန်လဲစတင်ဖို့အခက်အခဲများစွာရှိနေတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ် ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်နယ်အတွင်းမိုးခါမုန်တိုင်းတန်းကြောင့်ပျက်စီးသွားတဲ့နေအိမ်ကျောင်းဆောင်အဆောက်အုံတွေကိုတစုံတရာပြုပြင်နိုင်ခြင်းမရှိသေးဘဲဇွန်လ၁ရက်နေ့မှာကျောင်းဖွင့်ဖို့ဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးလို့ရခိုင်ဒေသခံပြည်သူတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်လာမယ့်ဇွန်လ၁ရက်နေ့မ
lakhan toa me lo tiya baare. Mona jang che khan binya saatin jang baang ta thang tong ya tong zha khwana jang piya si toare rakhai maale. Jang nui go da zong de ya piyan le piu piyan na miyom shi dhe be ne. Pong man atan piyan le phun le po dra sikang si ga si zin ni baare. Dang a bin jang nui go le phun piya ao phun po nyo cha za po taare lo. Jang dom yo ni ga amni mo po lo re jang siya tu uga piya baare. Jang phong po lo yung to jang jang ma shi so kwe jang ta lakhan ya po po re. Jang shi shi ma shi shi jang ta lakhan ya po. Jang phong pra ya po. Ya ba ta phong miyo. ที่เดี๋ยวเอ้ยร้านเนี่ยมาลูกเอาจะเป็นไงออกมาตาลับไปใช้ชิมมูลูไปไปจ้าไปไปอย่าไปตะคุกไปอย่าไปลากเห็นลูกปลาบีกีตะต้องบูเด็บบุ้งต้องเว็บเด็บบุ้งบูตะต้องสนองบูอีกทีเดียวอย่าไปมีอะไรลูกปลาสระอีกวันที่ที่เดียวน้องยังช่างดีก็เหมือนกับชาวกัมพูชาคนในกวนเนี่ยกูบุ้งลูกกูฟัง รักใครมาไม่ลังสลีอันนี้ก็รักใครแกอยู่แรงกูพูดอยู่แต่แค่เรื่องโมคาสักกลมโมนาจาวรักใครเป็นไอ้ดวงอ่ะรักเดียวปั๊บจ้อปงนาจงเจ้าจอมยาอูสุดดีไม่ยากสาเร็จมีอะไรมาซาตินจังพนอยจังหน่วยเป็นในอีอาสาวบางกุศลอยากให้น้องพี่สีกงมีจะช่วยอะไรฮะอยากเอาจิตไปยานน้องพี่สีตัวก็สาวันนี้แค่เรื่องในยินสัญญาจะเสียไปอะคุโลกาลามา ပြန်လေထူထောင်ရေးကိုအားစိုက်လှုပ်ဆောင်နာမျိုးမရှိဘဲနဲ့နေအိမ်မရှိကြောင်းမရှိတဲ့အနေအထားနဲ့ကြောင်းပြန်တက်ဖို့ဆိုတာဘလုံးမှမဖြစ်နိုင်ဘူးလို့ကြောင်းသားမိဘတွေကပြောဆိုကြပါတယ်။
မျိုးပေါ်ကြောင့်တချို့ကလွယ်လို့ရှိရင်မုန်တိုင်းတန်ကြောင်ပျက်စီးသွားတဲ့နေကြောင်တွေကိုတစုံတရာလာရောက်ကြည့်ရှုတာညွှန်ကြားတာမျိုးမရှိသေးဘူးလို့ကျောက်ဆရာဆရာမတွေကပြောပါရယ်။ လက်ရှိမှာမုံတိုင်းအလို့စီရဲ့မြောင်းတွေကိုရောက်ရှိလာပေမဲ့ရခိုင်လူမှုအဖွဲ့အစည်းတွေ ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော်SSPB SSA ရဲ့တပ်သားတယောက်ကိုစစ်ကောင်စီကပြစ်တက်ပြီးတော့တပ်သားသုံးယောက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်ဖမ်းဆီးခေါ်ဆောင်ခံလိုက်ရတဲ့SSPB SSA တပ်သားသုံးယောက်ဟာဘယ်နေရာကိုရောက်သွားတာလဲဘာကြောင့် SSPB SSA တပ်သားတွေဖမ်းဆီးပြစ်တက်ခံရတာလဲဆိုတဲ့အကြောင်းကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကမေးမြန်းတင်ဆက်ပေးထားပါတယ် NCA လက်မှတ်ရေးထိုးထားတာမရှိပေမဲ့စစ်ကောင်စီလက်အောက်ခံNSPNC နဲ့ငင်းချင်းရေးဆွေးနွေးမှုအကြိမ်ကြိမ်ရှိခဲ့တဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော်SSPB SSA တပ်သားကိုစစ်ကောင်စီတပ်ဖွဲ့ကပြစ်တက်ဖမ်းဆီးလိုက်ပါတယ်။ရှမ်းပြည်မူဆယ်ခရိုင်ကုတ်ခိုင်မြို့နယ်နားရတေးရွာအုပ်စုအတင်းကဟင်းစားရှာထွက်လာတဲ့SSPB ခေါလုံကဟာဖခါရဲ့နဲ့ခေအစီကောအေကောသမ္မနံပညာစီကြောင်းရတယ်နော်ချစ်မနံလုံးမမခံတော့မပြတ်ခေါ်ကကျူးတိုက်ကောနေရင်ညော့နေစီကောနေခဏနဲ့ဟုတ်ပါတယ်ကျွန်တော်တက်တာလေးရောက်ဟင်းစားရှာထွက်တဲ့ချိန်မှာစစ်ကောင်စီစစ်ကြောင်းနဲ့တိုးမိပြီးတော့တအုပ်ပြစ်တက်ခံရတယ်တုံးဦးကိုစစ်ကောင်စီကဖမ်းထားတယ်အခုလဲပြစ်ခတ်ရသူရဲ့စာပနာအဖို့လှုပ်ဆောင်နေပါတယ်တိုက်ပွဲဖြစ်တာအချင်းချင်းပြစ
ေတက်တာတွေကိုဖမ်းဆီးပစ်တက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာချင်းမြန်တရင်ခမာယ315ဖြစ်တယ်လို့လည်းတည်ရပါတယ်။လက်ရှိမှာဆိုရင်တော့ပစ်တက်ခံရတဲ့တက်တာရဲ့စာပနာအတွေ့ပြင်ဆင်နေလက်ရှိတလို့ဖမ်းဆီးခံရတဲ့တက်တာတွေပြန်လည်လွတ်မြောက်လာရေးအတွက်လည်းဌာန6ကနေစ조사နေလက်ရှိတဲ့အကြောင်းပူကြီးတီဟရာစာကရှမ်းစကားနဲ့အခုလိုဆက်လက်ပြောဆိုထားပါတယ်။တင်ထူကြီးတင်ကတော့ဖိုင်နမီဟောနဆိုင်စဝါကယီကတိကရနေတင်မီရနေဟောကောကယီကတိကရနော်နံကင်တီဖန်စီခံရတဲ့တူတွေပြန်လဲလွတ်မြောက်လာရေးအတွက်လဲစူးစမ်းနေပါတယ်။ဒါပေမဲ့လဲတူတို့ကိုဘယ်နေရာမှာဖန်စီခေါ်ဆောင်တွားလဲဆိုတာတော့အတိအကျမတိရသေးဘူးဖြစ်နေတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ညနေပိုင်းမှာလဲရှမ်းပြည်တက်ရန်မြို့နယ်မိုင်းပတ်ကျေးရွာအုပ်စုမန်လွယ်ကျေးရွာမှာရှိတဲ့ SSPP SSA အဖွဲ့ဝင်တဦးရဲ့မီတာစုနေအိမ်ကိုစစ်ကောင်စီတပ်ဖွဲ့ကစစ်ကား၄စီးနဲ့လာရောက်ပိတ်ဆို့ပစ်ခတ်ခဲ့ပြီးအိမ်တွင်ရှိနေတဲ့မီတာစုဝင်3ဦးပွဲချင်းပြီးတေဆုံးခဲ့ရပါတယ် SSPP SSA တပ်ဖွဲ့ဟာ NCA လက်မှတ်ရေးထိုးထားတာမရှိပေမဲ့စစ်ကောင်စီနိုင်ငံတော်အာဏာသိမ်းယူပြီးတဲ့နောက်ပိုင်းစစ်ကောင်စီရဲ့ငိမ့်ချင်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့တုံးချိန်ချက်မနဲတွေ့ဆုံမှုရှိနေတဲ့လက်နက်ကင်တပ်ဖွဲ့တစ်ခုဖြစ်နေပါတယ်ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဟာတနည်းအပြည့်ရဲ့ကြေညာထားပေမဲ့တိုင်းဒါလက်နက်ကင်တွေရဲ့ဌာနချုပ်တပ်ရင်းနေရာတွေကိုမြေပြင်ထိုးစစ်ဆင်တိုက်ခိုက်တာတွေလေရင်နဲ့ပုံကျဲတိုက်ခိုက်တာတွေစတဲ့အကြမ်းဖက်လုပ်ရက်တွေကိုဆက်လက်လှုပ်ဆောင်နေတဲ့အပြင်အခုလိုရက်ရွာထဲပစ်ခတ်မှုတွေကလည်းဆက်လက်ပြုလုပ်နေပါတယ်ရှင်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။